ပေးစင်များအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်တို့ဖုန်းကိုအားသွင်းလိုက်တဲ့အချိန်မှာမျှဝေသွားမှာဖြစ်ပါတယ်မိတ်ဆွေနှစ်တယောက်ပုံပေါ်များစွာပါရှိပါတယ်ခင်ဗျာအဲ့လိုလုပ်ချင်တဲ့ဆိုရင်တော့ ဝေါ်ပေးပါဆိုပြီးကျွန်တော်တို့ရိုက်ရှာမှာဖြစ်ပါတယ်ပြိုင်ကီပက်ကချာဂျင်ဝေါ်ပေးပါဆိုပြီးတော့ရိုက်ရှာလိုက်ပါခင်ဗျာဒီအပလီကေးရှင်းလေးဖြစ်ပါတယ်အပလီကေးရှင်းကိုအင်စတောသွင်းရမှာဖြစ်ပါတယ်ခင်ဗျာအင်စတောသွင်းလိုက်ပါခဏတော့စောင့်ရမှာဖြစ်ပါတယ်ဒီအပလီကေးရှင်းဟာဒေါင်းလုဒ်ဆွဲသူအရေးတပေါင်း 10,000 Application is your time of my pibari. Genoa, Pekin, Nepian Tribido. Genopon, your home secretary, and you win my pibari. Genoponeo, obligation your name pibari. Application now when I bar. Diniamaro, accept and continue use repart only with Nibi Labar. Dibuzamio, Pola Valime. Horiniao, when be Labar. Cardonbon lady, Miai Pola, do you have my pibari? Okay, the bone lady, make sure battery is in the camera. Polame bone lady, please, we tell you. Yavarekna, now tell you. The view moves when yama, bone in my shivari. View moreo, when you like bakamia, that's when you know, dima. Bomo, to beat her. My shivarekna. မိတ်ဆွေအားကိုထားခြင်းတဲ့ပုံကိုဒီနေရာမှာရွေးချယ်ပြီးတော့ထားလို့ရပါတယ်ကျွန်တော်ကတော့နမူနာတစ်ခုလုပ်ပြမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကစပိုက်ဒါမင်းပုံလေးကိုရွေးလိုက်ပါတယ်ဒီနေရာမှာ ပြီးရင်ပြန်ထွက်လို့ရပါပြီဖုန်းရဲ့ home screen နဲ့lock screen နှစ်ခုစလုံးကိုလည်းပဲ wallpaper အနေနဲ့ထားလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်ဖုန်းကိုအားသွင်းလိုက်တဲ့အခါမှာ spider man ပုံလေးပေါ်နေမှာဖြစ်ပါတယ်မိတ်ဆွေတို့ကလည်းနှစ်သက်တဲ့ပုံကိုရွေးချယ်ပြီးထားလို့ရပါတယ်ခင်ဗျာဒီနေ့ဖို့ဒီဗီဒီယိုလေးကိုမျှဝေလိုက်ရပါတယ်ဗီဒီယိုဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါ